A few moments later. Okay, TBH Labs ကနေကြိုဆိုပါရစေကျွန်တော်တို့ရုံးကို airdrop တစ်ခုကြားထားပါတယ်ဆိုတော့အထဲမှာဘာတွေပါမလဲအနေတွေကြားထဲကနေပြီးတော့ကျွန်တော်တို့ဖွင့်ကြည့်မှာဖြစ်ပါတယ်တကယ်တော့ဘာအနေမှမရှိဘူး Okay ဆိုတော့ဖို့ဝီရပေါ်လေ easy နဲ့မိုက်တော့မိုက်တယ်ဘာတွေပါမလဲချက်ကြည့်မယ် Okay ဟာ Okay helmet level 3 helmet ကိုတီးပဲကိုရီ review လုပ်ရင်ဒါဝှဝှပြီးတော့ review လုပ်ရမယ်အဲ့ဆိုရင် any game patient ဟဲ့လားအားရမိုက်တယ်ဟာတကယ်ဝှလို့ရတယ်okay nice hey okay ဟာ sorry ပဲပန်မှာပါယောနင်းနော်အလေးမဟုတ်ပန်ကြီးอ่ะဟမ်Oh,လေးတကယ်ပန်လေကိုရီဟင်းချက်တဲ့ပန်လေအဲ့ဒီကြောက်ကြော်တဲ့ပန်နဲ့တော့ပိုလေးသေးတယ်အိုးခိုင်မောတပ်ကြည့်တစ်စိတ်ကြီးနေရဟာရောက်နှစ်ပဲရောက်ကျုံထုတ်လိုက်လို့ရပြီနော်ဒါလေးကိုခဏဖယ်လိုက်လိုက်ဟာရနှစ်ပဲဒါကိုခါမှချိတ်ထားရမယ် Okay nice Okay အဲ့ဆိုရင်အထဲမှာဘာတွေထပ်ပါအောင်မလဲထုံးစံအတိုင်းပဲရဘူးပါမယ်ပိတ်ရှင်နဲ့တော့ပဲOkay ပြီးတော့ first aid kit Enemies ahead. ဟိုကကားဖြတ်သွား Okay first aid kit ထဲမှာဘာတွေပါမလဲချက်ကြည့်အောင်မှန်တယ်first aid kit ထဲမှာ band-aid တွေမဟုတ်ဘူးကွာ max ကြီးကွာဆိုအခုချိန်မှာတော့ဒါအနေနဲ့ပို့လိုအပ်တယ်ဟုတ်တယ်မလားမိုက်တယ်ဟာတော့ Okay သုံးခုပါတယ်ကဲအဲ့ဒါဆိုရင်နောက်ဆုံးကြံရှိတာကတော့ Tecno ရဲ့ Pova တဲ့ Okay အဲ့ Pova ဆိုတဲ့ကောင်လေးကိုကျွန်တော်တို့ဖောက်ကြည့်မယ် Google Assistant နဲ့ Okay ဆိုတော့သူ့ရဲ့ specification လေးတွေတစ်ချက်ရွေးကြည့်မယ်ဗျာHelio G80 တဲ့ Android 10နဲ့ 6.8 inches HD plus dot-in display 720p plus အဲ့ဒါမှာအရှိတ်ဘက်ကင်မရာ8 megapixelနောက်ဘက်မှာ13 megapixel 6000 mAh battery အဲကြောင့်မို့လို့တို့ reboot လေးနဲ့တွဲပြီးတော့ပြလိုက်တာပေါ့နော် sorry ပဲဒါမလို့ကဲဆိုတော့ဒီကောင်မှာထူးခြားချက်တွေတစ်ခုရှိတယ်အဲ့ဒီထူးခြားချက်ကဘာလဲဆိုတော့ဘေးမှာကြည့်လိုက်လို့ရှိရင်128 GB လို့တွေ့ရမှာပါပြီးတော့ဒီကောင်မှာကအဲ့ဒီ6000 mAh ကိုအသင်းမှုအတွက်18 watt flash charge ဆိုတဲ့ကောင်လေးလည်းပါတယ်ကဲဆိုတော့ဒါကိုရင်ချထားမယ်အထဲမှာပါမလဲရင်ချက်ကြည့်မယ် case လေး soft touch လေးအထဲမှာပဲ texture ပါတာအပြင်မှာတော့ texture မပါဘူးအပြင်မှာတော့အချောပဲပြောင်းချောပဲပြီးတော့ charging adapter ပါတယ်ဟာရော charging adapter ပါတယ်ပြီးတော့ငကြက်လည်းပါတယ်ကျိုးလည်းပါတယ်ဒါပေမဲ့ micro USB ပဲတော့ရှိသေးတယ် type C တော့မဖြစ်သေးဘူးပေါ့နော်ဆိုတော့ကဲဒါလေးတွေကိုတခြားဘေးမှာထားပြီးတော့ဒီကိုဆက်ကြည့်အောင်ဆိုတော့ဒီကောင်ကိုကျွန်တော် unboxing လုပ်နေရင်တစ်ချက်ပြချင်တာပေါ့နော်ဘာဖြစ်လို့ PUBG ပစ္စည်းတွေနဲ့ Tecno နဲ့တွဲပြတာလဲဆိုတော့ Tecno က PUBG ရဲ့ official partner ဖြစ်သွားပြီဆိုတော့အဲ့ဒါကိုသူတို့ကြိုးဆိုတဲ့အနေနဲ့ပေါ့နော် November 9 ရက်နေ့ကနေစပြီးတော့ PUBG Mobile Creators Contest တွေဟာလေးကိုလုပ်မယ်အဲ့ဒီမှာ game influencer 64ယောက်ကပြိုင်ပြီးတော့ဆော်သွားမယ်ဆိုတော့နာမည်ကြီးတွေကြီးပဲ64ယောက်ပြိုင်မှာကိုတော့အားရပါရကြည့်ရမှာပေါ့နော်ဆိုတော့ looking forward ပါဖုန်းလေးဘက်ကိုဆက်မယ်
တော့ကိုမမြင်ဘူးတဲ့ပုံစံအနောက်ကခုလိုမျိုးစိမ့်ပြပြလေးကိုအလဲမှာအနီချောင်းလေးနဲ့တခါမှဆိုမှတခါမှကိုမမြင်ဘူးတဲ့ပုံစံဒီမှာကြရတာအရင်မလေးလာဘူး6000 mAh 6.8 inches ဆိုပေမဲ့လေပြီးတော့တခုသတိထားမိတာရှိတယ် Tecno ရဲ့ build quality အများကြီးတက်လာတယ်အများကြီးဆိုမှအများကြီးကိုတက်လာတယ်အရင်တုန်းကဒီ Spark series တို့ Pova series တို့အဲ့ဒါတွေနဲ့တော်တော်ကိုမတူတော့တာတော်တော်လေးကိုမိုက်သွားတာဘေးဘက်ကโอเคဘေးဘက်ကဘောင်လေးတွေမိုက်တယ်ပြီးတော့ power button မှာလည်းအခုလိုမျိုးဒီမှာအနီအောင် asset လေးလည်းထည့်ပေးထားတယ်ဒီဘက်မှာ volume အတိုးကျယ်ခလုတ်ရယ် power button ရယ်ခလုတ်တွေက tactile feedback တော့အရန်မပါဘူးဒါပေမဲ့မပြော့လုံးမမာလုံးအနေထားမှာရှိတယ်ပြောလို့ပြတာမဟုတ်ဘူးဒီဈေးထဲမှာဆိုလို့ရှိရင်ဒီကောင် build quality အမိုက်ဆုံးပဲတကယ်အဲ့လောက်ကိုမိုက်တယ်ပြီးတော့အနောက်ကကင်မရာဘက်ကလည်းမရှိတဲ့လောက်ကိုပပလေးတော်လေးမိုက်တယ် Meanwhile လူဆိုရဆင်ယိုမဲပါတယ်ပါတီကဲဆိုတော့သူရဲ့ UI လေးပါလေးညာလေးချက်ကြည့်အောင် select your country ဆိုမြန်မာပါလားမှန်စမ်းပါတယ် your next skipခုပုံစံအရကြည့်ရရင်သူ့ရဲ့ UI လေးကတော်တော် clean နဲ့ဖြစ်သွားတာပဲ UI ဘိုင်းမှာတော့ Tecno ကိုတကယ်ကြီးကျူးတယ်မိုက်တယ်အပေါ်စားမဆန်ဘူးရသေးလား Okay ဆိုတော့ဒီမှာ security settingမှာ lock screen only fingerprint face unlock fingerprint try ကြည့်အောင်သူရဲ့ fingerprint က fingerprint ထားကြည့်မယ် fingerprint မှာ pattern short သူရဲ့ fingerprint ကအနောက်မှာ Okay so responsive ဖြစ်တယ် scan area duplicate တယ်ဟာရကောင်းလိုက်လား scan ပြီးသားနေရာတွေကိုပြန် scan လို့ရှိရင် तू ကဖြစ်တယ်ပြီးတော့ဒီမှာ face unlock လည်းတစ်ခါတည်းလုပ်ခိုင်းတယ် next helmet ကြီးနေတော့ဖြစ်နေတာမဲ့ဒါကိုပဲ scan စမ်း okay nice skip the lock screen remain in lock screen okay face unlock ပြီးသွားပြီဆိုလို့ရှိရင် skip လုပ်လိုက်ရော့ internet battery ကိုတော့မဖွင့်နဲ့တဲ့ power key ကို8စက္ကန့်ဖွင့်နှိပ်တဲ့ပိတ်ချင်လို့ရှိရင်တဲ့8စက္ကန့်တော်တော်ကြာကြီးနှိပ်ရမှာပဲသတိထားမိတာတစ်ခုရှိတယ်ဒီကောက်မှာ button တစ်ခုပို့ပါတယ်ဒီ button ကတကယ် power button အဲ့ဆိုဒီ button ကဘာလဲမသိဘူးကိုယ့်ဘာသာကို macro ထားလို့ရမှာလားမသိဘူးအိုးနာမိုက်တယ်ဟာရ UI လေးကမိုက်သွားတယ်ဟာ okay setting UI တစ်ဖြစ်သွားပြီဆိုဒီကောက်မှာ game mode တဲ့ okay game mode မှာ anti addiction နဲ့ပြီး advanced setting ဘာလို့လုပ်ရတယ်နောက်ထပ် airdrop တစ်ခုလာကြမလို့နဲ့တူတယ်ဒီမှာ automatic brightness adjustment ဘာညာအဖွင့်ပေးလို့ရတယ် anti inadvert mode system navigation needs to be triggered twice in succession to prevent accidental exit from the game okay ဆိုတော့ back key နဲ့ပြန်ထွက်မိတာတို့ home button နဲ့ပြန်ထွက်မိတာတို့အဲ့အမျိုးတွေမဖြစ်အောင်လည်းလုပ်ပေးလို့ရတယ် network chain protection do not automatically switch to Wi-Fi 1 using mobile network mobile network နဲ့ဆောင်းနေရင် Wi-Fi တခုတွေ့လို့ကိုချိန်နေတဲ့ Wi-Fi ရှိတယ်ဆိုလို့ရှိရင်တန်းပြီးတော့ကောက်မချိတ်သွားအောင်လို့ဒီကောင်က protection လုပ်ပေးတယ် mobile data နဲ့ဆောင်းနေတာပဲ Wi-Fi ရှိတော့ချိတ်လိုက်တော့မကောင်းလားဆိုတော့ကောင်းတော့ကောင်းပါတယ်ဒါပေမဲ့ဂျားထဲမှာ तू ကနည်းနည်းလေးလက်သွားမှာပေါ့နော်အဲ့ဒါကြီးမဖြစ်ချင်ဆိုလို့ရှိရင်အဲ့ဒါလေးဖွင့်ထားလိုက်လို့ရတယ် picture enhancement ဘာညာ classic vibrant soft အဲ့ဒါတွေကိုပြောင်းလို့ရတယ်အဲ့ဒီဟာဆိုတော့ PUBG နဲ့ official လုပ်ထားတာဖြစ်တဲ့အတွက် available game မှာ PUBG ကိုပြထားတယ်ပေါ့နော်ဆိုတော့ 720p ဆိုပေမဲ့ထုံးစံတိုင်းပဲသူ့ရဲ့ 720p display လေးကတော်တော်လေးမိုက်တယ်ဘာဖြစ်မှန်းအခုထိတော့မသိပါဘူးဆိုတော့ video လေးကြည့်မယ်ဘာလို့လဲဆိုတော့ 720p ဒီ screen size ကြီးနဲ့အတိအသာဆုံးကတော့ဒါ video ကြည့်တာပဲပေါ့နော် sharpening တွေပါရှိခဲ့မယ်ဆိုရင် sharpening ကဘယ်လိုအနေထားမျိုးမှာရှိသလဲမှန်စမ်းကို video ပဲကိုပြန်ဖွင့်ကြည့်အောင် TBH Labs ဆိုဘယ်နှလုံးရရင်ပုံမလဲမသိဘူးလာ T B H TBH ဆိုပေါ်ပြီ
TBH Labs okay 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 TBH ဆက်ဆက်နေကြိုးဆိုပါတယ်ဒီနေ့ရဲ့အကြီးကျယ်ဆုံးဒီနေ့ရမှာမဟုတ်ပါဘူးเนาะဟိုအများနဲ့အကြီးကျယ်ဆုံးဖြစ်ခဲ့တဲ့ phone launch ကတော့အခုလေးနဲ့ဟာရစမ်းကြတယ်ဟာ stereo speaker တော့မဟုတ်ဘူးဒါပေမဲ့ stereo speaker ကပုံမှန်ဒီအပေါက်တွေလေဒီ battery အသွင်းတဲ့အပေါက်တို့ငကြက်ပေါက်တို့အဲ့နေရာမှာမဟုတ်ဘဲနဲ့အပေါ်မှာပဲရှိတာသူရဲ့ speaker ကဆိုတော့ game ဆော့မယ်ဆိုလို့ရှိရင်နည်းနည်းလေးဟောဖြစ်သွားတာပေါ့နော်လက်နဲ့ကာမိတာမျိုးကနေပြီးအကောက်ွယ်တာပေါ့လက်နဲ့မကာမိတော့ဘူးဘာလို့အဲ့ဒါကိုဘယ်သူမှမစဉ်းစားမိတာလဲမသိဘူး stereo speaker ဖြစ်မှ game ဆော့ရင်အတန်မကွယ်မှာမဟုတ်ဘူးဒီတိုင်းဆိုလည်းအတန်မကွယ်ဘူး okay ဆိုတော့ quality ကို 720p ထားမယ် okay ဗီဒီယိုကြည့်လို့တော့အရန်ကောင်းတဲ့ device မဟုတ်ဘူးဒါပေမဲ့ game ဆော့မယ်ဆိုလို့ရှိရင်တော့ 720p ပဲဖြစ်တဲ့အတွက် G80 ပဲရှိတော့ညာလဲအနည်းနဲ့အများတော့ပိုကောင်းနိုင်မယ် 1080p display မှာ G80 သုံးနေတာထက် 720p display မှာ G80 သုံးနေတာလေးကတော့ပို့ပြီးတော့ budget friendly ဖြစ်လိမ့်မယ်ပေါ့နော် FPS ပါညာပိုရလိမ့်မယ် okay ဆိုတော့ကျွန်တော်တို့စမ်းသုံးကြည့်လိုက်အောင်မယ်ဒီကောင်ရဲ့ review လေးမကြခင်လာမယ်အဓိကစမ်းမှာတော့ PUBG ကိုဘယ်လောက်ကောင်းကောင်းဆော့လို့ရမလဲဘယ်လောက်ကြကြဆော့လို့ရမလဲအဲ့ဒါကြီးစမ်းပေးမယ်တခြားသောဘာတွေသိချင်သေးလဲသိချင်တာတွေရှိလို့ရှိရင်ဒီဖုန်းနဲ့ပတ်သက်ပြီးတော့စမ်းပေးစေချင်တဲ့အချက်တွေရှိရဆိုလို့ရှိရင်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်မေးစရာရှိကြတယ်လေ comment တွေမှာပဲတခါတည်းဝင်ပြီးသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့